ဟုတ်လားအဲ့ဒါဆိုသူတို့လည်းကျွန်တော်တို့လိုအမှန်တရားဆိုရင်တောရဲရပဲဖြစ်ဖြစ်ဘေးရပဲဖြစ်ဖြစ်လိုက်လွင်ပြီးကျွန်တော်တို့လိုပြောနောက်ကနေဆောင်ကြီးမကထားနဲ့တက်မတော်ကြီးကိုအပြုတ်တိုက်ပါမယ်လို့အမေစုကိုချစ်ပါတယ်လို့ဒီအာဏာရှင်ကိုတွန်းလှန်ပါမယ်ဆိုတဲ့ဗမာကာကွယ်ဦးစီးချုပ်ဖွဲ့ထားတဲ့ကောင်ကျွန်တော်တို့လိုဒီလိုပြောမိသားစုသမီးလေးလာနန်းတာတို့ပါလို့ပြဆောင်ကြီးကာမထားနဲ့အဲ့မှာတွေကမှားနေပြီအဲ့ဒါလည်းယုံတာပဲဒီစရာတို့ဟာဟိုဒါကျွန်တော်ဗမာလိုပဲပြောပြမယ်အတိဘူးအတိညာရှိတဲ့ဗဟုသုတရှိတဲ့စီးပွားရေးလဲကိုယ့်ဟာနဲ့ကိုလမ်းကိုရှောင်နေတဲ့လူတွေနောက်တော့လူငယ်အခုဟာဒါလူငယ်ပိုင်းပေါ့နော်လူလက်ပိုင်းအသက်30ကျော်ထားပါလူလက်လူငယ်လူငယ်လူလက်ပိုင်းနေတယ်မှာပဲရှိသေးတာအေးကိုစည်းစရာတို့လိုမျိုးများအမေစုကိုချစ်တဲ့လူတွေကဒါတွေကိုလက်ခံနိုင်တယ်ဆိုရင်ဒီနေ့တိုင်းပြည်အေးချမ်းပြီဟုတ်တယ်ကိုစောဘုန်းကြီးပြောတာမှန်တယ်ဒါတွေကိုလက်ခံနိုင်တယ်ဆိုရင်ဒါမှန်တယ်ဘာလို့လဲဆိုတော့ကမ္ဘာငြိမ်းချမ်းရေးနိုဘယ်ဆုရှင်လေမြန်မာပြည်နဲ့လက်တဆုပ်စာတော့ပဲရှိတယ်ကမ္ဘာနဲ့ရှင်လို့ရှိတယ်လူဦးရေတန်း60လောက်ရှိတဲ့နိုင်ငံเนาะအဲ့ဒါကိုသူ့ကိုဘာလို့ကမ္ဘာငြိမ်းချမ်းရေးနိုဘယ်ဆုရှင်ပေးတာတော့ဘာလို့လက်နက်ခံ EAO တွေ EAO တွေကသူနိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်အနေနဲ့ NLD ပါတီအာဏာ9နှစ်ရတဲ့အချိန်မှာဒီတိုင်းရင်းသားလက်နက်ခံဘယ်နဲ့ဖွဲ့ဖို့များသူငိဟိုလက်နက်ချပြီးတော့ငြိမ်းချမ်း NCA ဆွေးနွေးအောင်သူလုပ်ပေးနိုင်ခဲ့တယ်ကဲတကယ်ပေါ့ပေါ့ရောက်ရောက်လက်နက်ကင်တွေပြောတာเนาะတော့ခြာထူးလန်တွေကျွန်တော်လာမပြောနဲ့เนาะခြာထူးလန်တွေမပြောနဲ့အဲ့ဒါကြောင့်ခြာထူးလန်တွေကိုလာပြောတော့ပါเนาะအဲ့တော့ကျွန်တော်သူကရှင်ရမှာဥသိမ့်ဆိုင်နဲ့ရှင်ရမယ်เนาะဒေါ်စုကြည်ကဥသိမ့်ဆိုင်ကိုရှင်ရမှာဘာလို့လဲဆိုတော့သူအာဏာရလာတာကဥသိမ့်ဆိုင်လက်ထဲကရလာတာအခုဖြစ်နေတဲ့ဒီ PDF ညီကိုမောင်နှမတွေ PDF တောက်ဖို့တွေ NLD စတောင်းတွေကဥမယောင်လိုင်းနဲ့လာမရှင်နဲ့ဥမယောင်လိုင်းကခင်ပြတ်တဲ့အချိန်မှာဝင်ထိန်းတာဥသိမ့်ဆိုင်နဲ့ပဲရှင်ရမှာအားလုံးငြိမ်းချမ်းတယ်အမေစုလက်ထက်မှာငြိမ်းချမ်းတယ်ဆိုရင်ဥသိမ့်ဆိုင်လက်ထက်ကအောင်မငြိမ်းချမ်းဘူးလား။ကဲဥသိမ့်ဆိုင်လက်ထက်ကကားစီးနဲ့ဒေါ်စုလက်ထက်ကကားစီးဥသိမ့်ဆိုင်လက်ထက်ကစီဘိုးနဲ့ဒေါ်စုလက်ထက်ကစီဘိုးဥပမာချိန်ကြည့်ပေါ့ဟုတ်တယ်မလား?နော်အဲ့တော့ကြတော့မိမကြီးတယောက်ကိုပြောတယ်ပြောတယ်လေဒီမိမကြီးစောက်သုံးမကြလို့ပြောရတာစောက်သုံးကြရင်ဘယ်သူပြောချင်မလို့မုန်းခံပြီးတော့ဟုတ်တယ်မလား?ကမ္ဘာငြိမ်းချမ်းရေးနိုဘယ်ဆုရှင်လို့ပေးထားတာဗျာရှက်တဲ့ရင်ကျမပြန်အပ်ပါတယ်လို့ပြောရမှာသူကိုယ်တိုင်ကိုဝန်ခံပြီးပြန်အပ်ရမှာကျမရှက်တယ်ကျမနိုင်ငံတော်ကျမငြိမ်းချမ်းရေးမလုပ်ဘူးကျမနဲ့မတန်ပါဘူးကမ္ဘာငြိမ်းချမ်းရေးနိုဘယ်ဆုရှင်ရကျမရှက်ပါတယ်ဆိုပြီးပြန်ကိုအပ်ရမှာဟိုကသိမ့်စရာမလို့သူကိုပြန်အပ်လိုက်ရမှာအဲ့လိုလဲမအပ်ဘူးအာနာယူတာအာနာယူတာအကုန်လုံးအဆောင်ရောင်တွေကိုယူတာယူသွတ်တာအကုန်ယူတာအဝိဇ္ဇာလည်းယူတယ်ဒေါဖနဲ့လည်းယူတယ်နော်ဖင်တုလည်းယူတယ်နို့တုလည်းယူတယ်နော်အကုန်ယူတာဗျာဘာတခုမှမကြံအောင်ယူတာတိုင်းပြည်ကိုဖျက်ဖို့ဒီကိုယူတာဘာမှပြောမနေနဲ့အဲ့ဒါတွေကိုကျွန်တော်တို့ပြောတာတွေအမှန်တရားတွေကိုကိုစင်းစရာလိုပဲအမေစုကိုချစ်တဲ့လူတွေလက်ခံရင်ကျွန်တော်တို့ပြောရကျိုးနဲ့တာပေါ့ဗျာအခုတော့လက်မခံဘဲနဲ့ပြန်ပြန်ကြိုက်တော့ကြတော့ပြန်ပြန်အမှန်တရားကိုဖုံးကွယ်ခြင်းနဲ့စိတ်နဲ့ပြန်ပြန်ပြီးတော့မှတုံ့ပြန်လာတော့ကြတော့ဘလို့မှအမှန်တရားမပေါ်ပေါက်တော့ဘူးလေဟုတ်လားအဲ့ဒါဆိုသူတို့လည်းကျွန်တော်တို့လိုအမှန်တရားဆိုရင်တောရရပဲဖြစ်ဖြစ်ဘေးရပဲဖြစ်ဖြစ်လိုက်လွင်ပြီးကျွန်တော်တို့လိုပြောနောက်ကနေဆောင်ကြီးမကထားနဲ့တက်မတော်ကြီးကိုအပြုတ်တိုက်ပါမယ်လို့အမေစုကိုချစ်ပါတယ်လို့ဒီအာဏာရှင်ကိုတွန်းလှန်ပါမယ်ဆိုတဲ့ဗမာကာကွယ်ဦးစီးချုပ်ဖွဲ့ထားတဲ့ကောင်ကျွန်တော်တို့လိုဒီလိုပြောမိသားစုသမီးလေးလာနန်းတာတို့ပါလို့ပြဆောင်ကြီးကာမထားနဲ့အဲ့မှတွေကမှားနေပြီအဲ့ဒါလည်းယုံတာပဲအဲ့ဒါလည်းယုံတာပဲကျွန်တော်တို့လိုဒီလိုကိုယ်အင်ကြီးဒါစစ်တကအင်ကြီးမဟုတ်ဘူးနော်ကျွန်တော်ဝယ်ထားတာစေစုနဲ့တစေစုပြီကျွန်တော်ဆော်ပါကျွန်တော်လက်ဆောင်ပေးထားတာနော်အလေးသွားပြီစစ်တကအင်ကြီးလို့ထင်နေမှာကြောက်လို့ဒီလိုအင်ကြီးတွေဝယ်ပြီးအပြင်ဝင်သွားစစ်တကအင်ကြီးတွေဒီဖိချက်ကတွေဝယ်ပြီးတော့သွားရဲလာတယ်ကောင်းနေမသွားရဲဘူးကျွန်တော်တို့သွားရဲတယ်ပြောလဲပြောရဲတယ်သွားလဲသွားရဲတယ်အစ်စေးပဲငါးချောက်ပဲရေခဲပဲလောအောင်ကိုစေးလေးခံစားချက်လေးမေစုနဲ့ပတ်သက်လို့ခံစားချက်ကလေးပြောတော့သွားဘောမပြီသွားရှုပ်တယ်အာမထမိန်မချုံတော့အဲ့လိုအဲ့လိုကိုသေးပြဒီကိုတော်ရောကိုသေးပြဘောမောင်ရေရေကိုကရေဂျူလေးရှင်ကိုကရေဂျူလေးရှင်ရေရေရေကိုအဲ့လိုလုပ်ပါကိုအဲ့လိုလုပ်ပါခုနကကိုပြောတယ်မပြောနဲ့မပြောနဲ့ဆိုတာမပြောလို့မရဘူးကိုကြီးတို့လိုလူတွေကပြောပေးရမယ်အရင်ဟိုဘယ်လိုခေါ်ကိုတော့ထမိန်ချုံဟုတ်ပါလဲအရင်ဒေါ်စုကြိုက်ခဲ့တဲ့လူတွေကအခုချိန်မှာအခုမပြောနဲ့လို့မပိတ်နဲ့မပြောနဲ့လို့ပိတ်ရလို့ရှင်ကလေးတွေကသူတို့နားထဲမှာဒါတွေမကြိုက်ဒီခုဦးငါးမင်းဆိုတို့လူမျိုးတွေရှိနေလို့ရှင်တော်တော်ဆိုးတယ်ပြည်သူတွေကဟုတ်တယ်ကလေးတွေကဘာမှမသိဘူးအကိုတို့လူတွေကပြောပြမှာအေးငါတို့အရင်တော့ကကြိုက်ခဲ့မှုတယ်ဒါပေမဲ့ဒီမိန်းမကြီးက
ဝဲဆောင်တော့ခွေးမမောမှုတော်တော်အကြီးရောက်တယ်ဆိုတော့အကိုကပြောပြရမှာနော်အကိုတို့အမှန်တိုင်းပြောတာကျမဒါကျမတို့မိန်းမတွေကဒါကျမပြောအကိုတို့ယောက်ျားတွေမပြောချင်ဘူးဆိုလို့ချင်းကျမမိန်းမချင်းမလို့ပြောမယ်မိန်းမချင်းပြောတာပိုကောင်းတယ်အဲ့လိုမျိုးကြတော့အဲ့လိုမျိုးဟိုနင်တို့ကယောက်ျားကြီးတွေဖြစ်ပြောမိန်းမတယောက်ကြောင့်မကောင်းတာပြောနေလားဆိုတဲ့အောက်တန်းသားတတိုက်တဲ့စကားဆိုရင်ဟုတ်တယ်ကျမတို့ကမိန်းမချင်းချင်းပြောမယ်လေမိန်းမချင်းချင်းဆိုရင်ကျမတို့ကတိတ်ခါထိန်းတယ်ကိုယ်ခေါင်းဆောင်ကတိတ်ခါထိန်းတာပဲကြိုက်တယ်မင်းမဖြစ်နေပို့သိုးတယ်ပို့ထိုင်ရမှာပို့ထိုင်ရမှာမင်းမဖြစ်ပြီးတော့အဲ့လိုမထိုင်နဲ့လေခါကြလို့ရှင်ကိုတိုင်းပြီးကခေါင်းဆောင်ရဲ့ဟာဒီမင်းမကြီးကလင်းရလဲမြာဟာကလတ်တက်ပြတ်တက်တက်နဲ့ဓာတ်ဖက်နဲ့အသက်ကြီးမှဖင်တူတွေဝစ်လို့ဝစ်နိုးတူတွေဝစ်လို့ဝစ်မျက်နှာကြီးမှကျိုးသွားထိုးဟိုပလတ်စစ်ဆန်ရသေးသေးလို့ဒီလိုမင်းမမျိုးခေါင်းဆောင်တင်ထားတာကျမတို့ရှက်တယ်ကျမတို့ရှက်တယ်နိုင်ငံတကာမှာကျမတို့ရှက်တယ်သူသူများတွေကတော့အကိုတို့မသိလို့နိုင်ငံတကာကသူတို့ချီးကျူးသလိုလိုနဲ့ဟဲ့အဲ့ဖွားကြီးကမျက်နှာကြီးကနော်ဟိုဆက်ချရိတ်လောက်ထားတာလို့မင်းကျမတို့ရှက်တယ်အကိုတို့မသိလို့အကိုတို့ကပြောရမှာအားဒါတွေကျမတို့ကရှက်တယ်အဲ့လိုမျိုးနိုင်ငံသားမှကျမတို့ကရောက်နေတာနော်အဲ့ခွေးနီပိတ်တွေတတိုက်နားလဲတာကအင်္ဂလိပ်စကားတက်တာပဲသိတာသူတို့မြန်မာပြည်တွင်းထဲမှာသူတို့ဘာမှနားလဲတာမဟုတ်ဘူးသူတို့မြန်မာပြည်အတွင်းထဲဟိုတောကျုပ်အုံညားမှာနေပြီးတော့အာမင်းမေဆူကအင်္ဂလိပ်လိုပြောတယ်အင်္ဂလိပ်လိုပြောတဲ့လူတွေမြန်မာမားတွေရိုက်တက်လို့တော့မှာပဲဟိုမရဟိုမကုန်နိုင်ဘူးအင်္ဂလိပ်လိုပြောတော့ဘာဖြစ်လို့လဲကျမပြောတာဒါပြီးတော့ပြောလိုက်သေးတယ်ဟိုတနေ့ကလည်းကိုဖုံးပြောတယ်တဲ့မှာကျမအဲ့ဒါပြောချင်းနေတာမင်းမေစုရတဲ့နိုင်ငံသားသွားတဲ့ခါကျရင်စကားပြန်မလို့စကားပြန်မလို့ပဲနေမှာပေါ့စကားပြန်လို့မလားသူလင်းကြီးကအဖြူကောင်းကြီးဟာကိုမွေးကလေးကအင်္ဂလန်ကမှဟိုအင်္ဂလိပ်လိုပြောခဲ့တဲ့မိန်းမဘယ်လိုလုပ်ပြီးဒီစကားပြန်လို့မလဲစကားပြန်လို့လည်းမလို့ဒါတွေကနားမလို့လေဂျပန်ဝင်ကြီးချုပ်ဂျပန်ဝင်ကြီးချုပ်ကိုတွားကြည့်စကားပြန်မလို့ဘူးရုရှားဝင်ကြီးချုပ်ရုရှားလူပူတင်ဘယ်နေရာမှာရုရှားကပူတင်စကားပြန်နဲ့ဂျပန်ဝင်ကြီးချုပ်စကားပြန်နဲ့နော်ဒီဘာလဲဂျာမန်ကကောက်ဆက်လာစကားပြန်နဲ့မဆိုင်ဘူးသူရဲ့အရေးချင်းပဲလို့တယ်ဒီဖိုင်အင်္ဂလိပ်လိုပြောတဲ့တာပဲစကားပြန်နဲ့ပဲရှင်ကြီးပြင်းတဲ့စကားပြန်နဲ့ပဲအဲတရုတ်လဲစကားပြန်နဲ့ကိုကြီးပြောတာအဲ့တော့အရေးချင်းကောင်းရှိဖို့ပဲလို့တယ်အင်္ဂလိပ်လိုပြောတဲ့တာမပြောတဲ့တာအင်္ဂလန်မှာမွေးတဲ့ခွေးလေးပပီလေးလေးကိုအင်္ဂလန်မှာမွေးတဲ့ဒီခွေးလေးတွေကိုကျမကလည်းမြန်မာလိုသွားပြီးဟဲ့ခွေးလေးလာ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 တို့နားမလဲဘူးသိလားဟဲ့ခမ်းခမ်းခမ်းတော့တို့နားလဲတာနော်အဲ့တော့နိုင်ငံသားမှာမွေးတဲ့တတဝါတောင်မှသူ့နိုင်ငံမှာမွေးခွေးကအစားကြောင်ကအစားအင်္ဂလိပ်နိုင်ငံမှာကြီးအင်္ဂလိပ်လိုပြောမှနားလဲတယ်ဂျပန်မှာမွေးတဲ့ခွေးကဂျပန်လိုနားလဲတယ်တရုတ်ပြည်မှာမွေးတဲ့ခွေးကတရုတ်လိုနားလဲတယ်မလေးရှားမှာအခုမလေးရှားခွဲကိုတွားပြီးတော့ hey hey come come လို့ပြောနားမလဲဘူးအင်္ဂလိပ်လို तू ကပြောတာနော်အာ hey come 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 လို့ပြောနားမလဲဘူးဘာဖြစ်လို့လဲ तू ကမလေးလို့ပဲတတ်တယ်လေမာရီမာရီဆိုမှ तू နားလဲတာရှင်းလားအဲ့တော့အခုအဲ့ဒါအင်္ဂလိပ်လို့တတ်တိုင်းနော်ဒါဟာအထင်ကြီးစရာလားကျမတို့ကလုံးဝဆောက်ကြတော့ရယ်ကျမတို့လုံးဝထင်မကြည့်ဘူးအခုတော့ကသာကိုတို့ထင်ကြည့်နေရအဲ့ဒါဒီကျမတို့ကဒါပဲပေါ်တင်မဲ့ကျမတို့အင်္ဂလန်နိုင်ငံကျမတို့နိုင်ငံသားမှနေနေကျမတို့အင်္ဂလိပ်စကားတတ်တာပဲအင်္ဂလိပ်ကတက်တယ်ကျွန်မထင်ကြည့်အောင်သူကဘာမှမလုပ်လဲအတက်ကြီးလည်းထန်ရှိခိုးတာကိုကျွန်မပြောပြီးသားအတက်ကြီးလည်းထန်ရှိခိုးတာမလုပ်ဘာဖြစ်လို့လဲဟာဒီမှာလက်လက်ကြီးအတက်တရာရှိတယ်ကျွန်မကထိုက်ကြောရမှာလားသူနှကောင်းပါလေဆုံးမနှကောင်းနဲ့ဆုံးမနှကောင်းနဲ့တူရယ်လေဟုတ်တယ်နှကောင်းကဒီလိုလှန်ရအပေါ်လို့ဆိုတာဟုတ်တယ်ဟုတ်တယ်ခွေးကတော့အဲ့လိုခွေးမပြောနဲ့မြန်မာလေးနိုင်ငံသားကခွေးကိုမပြောနဲ့ဗမာပြည်မှာတကွယ်မှာသွားကြည့်လိုက်ခွေးကိုဟဲ့ခွေးဆိုရင်မသွားဘူးဟဲ့ခွေးလိုမှသွားတာအဲ့ဒါတပွဲအင်္ဂလိပ်နိုင်ငံနဲ့မပြောနဲ့ဘူးနော်အခုတရုတ်နိုင်ငံဆိုလို့ရှိရင်တကယ်တရုတ်ကိုရောက်တယ်ကျွန်တော်တို့ဟက်ခွေးလို့ပြောလို့မရဘူးជីပါစစ်ကုတ်ဆိုတာအဲစစ်ကုတ်ဆိုတာခွေးစုပ်ပေါ့နော်ជីပါဆိုတာတော့ယောက်ျားလေးတစားနဲ့နိုင်ပြီးတော့မှជីပါစစ်ကုတ်အဲအဲ့လိုမျိုးပေါ့နော်လာလာလာဆိုခေါ်လိုက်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 အတော်တော်တော်တွတ်အဲအဲ့လိုမျိုးပေါ့နော်အဲ့ဒါကြတော့ဟုတ်တယ်လေသူနိုင်ငံမှာနေရင်တော့အင်္ဂလိပ်စကားဖြစ်မှာပေါ့အခုတရုတ်သမ္မတရှင်ကြည်ပြည့်ဆိုလဲနီဟောင်အာဒါမျိုးလာတာလေဟုတ်တယ်မလားတကြဲဟောင်အာဒါမျိုးလာတာလေဟုတ်တယ်မလားအဲ့လိုဆိုတော့ဟုတ်ပါပြီဟုတ်ပါပြီရပါပြီအဲ့လောက်လေးတော်ရပါတော့မောင်တမားနှစ်ယောက်ကညီပြတယ်တော်ပါတော့ရပါပြီအားကြီးနေကဲကဲကျွန်တော်တို့ကဲတိုင်းကြီးရွှေဟာကိုပြောမယ်ရကဲအခုတင်းနေတာ24ကျွန်တော်တော့ကောင်းကြီးနေကြတာသဘောကျနေမဟုတ်ပါဘူးစိတ်ထဲမှာဘာမှမရှိပါဘူးပြောချင်တဲ့အဓိပ္ပာယ်ကတော့ကျွန်တော်တို့တွေက
တယောက်နဲ့တယောက်ကညီကိုမောင်နှမတွေပဲတနိုင်ငံနဲ့မွေးတဲ့လူတွေကြီးပဲချစ်တဲ့မုန်းနဲ့မရှိပဲနဲ့အတူသဘောနဲ့ဟိုအမုန်းစကားမပြောပဲနဲ့အပြုံးစကားလေးတွေနဲ့ပဲရှေ့ကိုဘလို့လျှောက်မယ်ဆိုတာပဲပြောတာပါဒါခံယူချက်တွေဘလို့ပဲနောက်တစ်ချိန်ညကျွန်တော်တို့ဟာတွေသဘောပေါက်သွားပါမယ်ဒီချိန်မှာကျွန်တော်တို့ဘာကြောင့်ဒီလူတွေပြောလဲဆိုတော့မြင်ဘလောက်မတူတူဘက်ဘလောက်ကန်ကန်ဒါကိုတို့မြင်နေကျွန်တော်တို့မြင်နေကျွန်တော်လည်းသိတာပေါ့ဒါမျိုးလေးတွေပေါ့ကျွန်တော်ရဲ့ခံယူချက်ကတော့ရှင်းနေပြူသဘောနဲ့အမုန်းစကားနဲ့မသွားခြင်းလို့အပြုံးစကားနဲ့ပဲပြောမယ်ခုနက24ပါဘလူနေသားဖြစ်နိုင်တယ်ဘလူတွေလှုပ်တဲ့လေအရွေးကိုပဲကျွန်တော်တွန်းနေတယ်အဲဒါမျိုးလေးပေါ့ဟိုပြီးခဲ့တာတွေပြောနေမယ်ဆိုင်တော့တယောက်နဲ့တယောက်မုံယုံမရှိတာပေါ့ဗျာနောက်ဆုံးပြောဗျာဒါသိခံနိုင်တဲ့လူကြတော့ကိစ္စမျိုးမသိခံနိုင်လေကြတော့ခုနပြောသလိုဘလော့တာလို့စကားမပြောတာလို့ရင်ကြားစေဖို့ဆိုတော့တယောက်နဲ့တယောက်ကနားလည်မှုရှိဖို့လိုတာပေါ့ဒါကျွန်တော်တို့ကနားလည်မှုရှိလို့ရင်ကြားစေပြီးဝင်ပြောလို့ပါလို့ရတာပေါ့နော်အဲ့တော့24ကိုကြတော့အမားတို့မြင်ကိုတို့မြင်ဘလူရှိလေအဲနေသားလေးတစ်ခုပေါ့အဲငင်းရဲမှုတော့ကတော့စီရဲကလုံးမဲ့ဆိုရင်ပြပြင်းရေးဘက်ကဝင်ကြီးဌာနတွေဘက်ကဘလူမြင်လဲဘလူလေးတွေအရေးတိုးကြမလဲဒါကျွန်တော်တို့အရွှေ24ရက်ကပါတော့ပါတော့2024လေခုဒီ23ပုံက24ကြအပြုသဘောကဘလူလေးတွေမြင်လဲဒါမျိုးလေးပေါ့ဒါကျွန်တော်တို့နိုင်ငံရွေးပဲပြောတာဆိုတော့လေဟိုပေါ့ဗျာအဲ့ဒါဆိုတော့ဗျာကဲတက်မတော်နေနေကတော့သူကိစ္စသူလုပ်တဲ့ထားရင်ပါတီတွေနဲ့ဘာလုပ်သင့်လဲအဲပြီးတော့ပြည်သူတွေနဲ့ပါတီနဲ့ဆွေးရကြမှာဘလူရင်ကြားစေရမလဲအဲ့လိုမျိုးလေးအမြင်လေးတွေပေါ့ဗျာအရွေးတစ်ခုပဲပြောအဲ့ဒါကတော့ပြောဖို့ချောသေးတယ်ခဏနည်းနည်းစောအောင်မယ်ဘာလို့လဲဆိုတော့ကိုကိုကြီးတို့ပါတီတွေတော့မှဟိုအတိမတ်ပြုတဲ့ထဲမှာမပါသေးဘူးလေသူတို့18ယောက်ရှိတယ်အဲ့ဒီသူတို့အမာခံ18ယောက်အဲ့ပါတီပြီးသုံးလုံးပါတီပြီးသုံးလုံးပေါ့ကိုကိုကြီးရပါတယ်ပြည်သူပါတီလားနာမည်ကတော့လှတယ်ပြည်သူပါတီသူ့အမေတွေလိုပဲလှုပ်ပြီးပြည်သူနဲ့နော်အဲ့သူတို့တော့မှဟိုကမရသေးဘူးသူတို့တော့တရားဝင်ဟိုကမဖြစ်သေးဘူးဆိုတော့ဟိုနိုင်ငံရေးအရှုပ်အရှင်နေနေပေါ့နော်ဒီပါတီဝင်တွေထဲမှာလဲသူတို့ဘလူတွေလို့ကအဲ့ရွေးကောက်ပွဲကတော့မဖြစ်မနေတော့ဟိုကျင်းပဖို့များတာပေါ့နော်ကျင်းပနိုင်မယ်လို့ထင်တာပဲကျင်းပနိုင်မှာ90ရာခိုင်နှုန်းရှိပါတယ်ဒါပေမဲ့တော့အဓိကတော့လွတ်တော်တွေရောက်သွားရင်တို့ပေါ့နော်အဲ့အဲ့ဒါကိုလွတ်တော်တွေရောက်သွားလို့လွတ်တော်တွေရအမတ်လောင်းနေဘလူလောက်ရမလဲဒါမျိုးလေးပေါ့ခုကစနစ်တကျကြီးရှိလားခုယူကြီးစီတွေအလုံးလုံးလားဒါမျိုးလေးတွေပေါ့ဒါကကျွန်တော်တို့ဟုတ်ယူစီနဲ့ပတ်သက်တာအဲ့လိုမျိုးပေါ့ရန်နေရာတစ်ခုလေးတွေဒါအမြင်လေးတွေကယူကောက်ဝင်နဲ့ပတ်သက်လို့ကတော့ယူစီမှာပဲတာဝန်ရှိတာလေဦးမေအောင်လိုင်းမှာလည်းတာဝန်မရှိဘူးဒါယူစီနဲ့ပဲဆိုင်အဲ့လိုမျိုးလေးတွေဦးမေအောင်လိုင်းတို့ကတော့လုံခြုံရေးအရာတို့ပေါ့နော်ငင်းချိုင်းတိုင်းပြည်အရင်ဆုံးဒီလိုခုလိုပေါ့နော်ဟိုသူတို့ဟိုလုံမဲ့နေရာတွေကိုငင်းချမ်းအောင်လုံခြုံရေးအပြည့်ပေးနိုင်အောင်အဲပြီးလို့ရှိလို့ရှိရင်ဒီပေါ့နော်ဒီမဲထဲမဲ့လူတွေအတွက်ပေါ့နော်အဓိကသူတို့စီးစနစ်တွေနဲ့အဲဘယ်လိုမဲပုံးတွေဟိုမှာဘယ်လိုလဲဟိုနေ့ကပြောတယ်လေသူတို့ကရုရှားစနစ်နဲ့ဟိုမှာမဲပုံးတွေကလုံးဝ special ပဲတဲ့ဟိုဒေါ်စုကြည်လိုမျိုးတော့ဗယံပရာလိုမျိုးလှုပ်လို့မရတော့ဘူးလေထဲကျွန်တော်လည်းသွားထဲမှာအဲ့လိုအစင်းမြင့်မြင့်ဆိုသွားထဲမှာသွားဟုတ်တယ်အဲ့လိုမျိုးပေါ့ပြည်သူတွေစိတ်ဝင်စားအောင်ပေါ့အရင်ခေတ်လိုမဟုတ်တော့ဘူးဘလူလေးတွေဖြစ်သွားပြီအဲကိုနောက်ဆုံးကျွန်တော်ပြောပြတာလေဒီခုလာမယ့်ဟာ PR စနစ်လို့ချိုးကြဝထားပါတော့ PR ပဲကုန်ငင်းတောင်ပြောပြမယ်ဆိုပြောတာပေါ့ကဲငါတို့မဲမပေးတော့ဘာဖြစ်တယ်ဘာမှဖြစ်မသွားဘူးနော်ဒူးတသိန်းရှိလို့တစ်ထောင်မဲ့လာပဲတစ်ထောင်ကလည်းချိုးကြသွားမှာပဲအော်တချို့ကကံသမားတွေကပတ်သက်မွေမှုတွေဘောင်မှုလာမပေးဘူးလေ။တရားတို့ပေးပေးမပေးပေးဒီလှုပ်ဆရာရှိတဲ့လူကလှုပ်သွားမှာပဲ။အဲ့တော့ကိုယ်ခွင့်ရကိုရကြင်ကိုဘယ်ရောင်ကြိုက်လဲ။ကိုရရဟီးရိုးဘယ်သူရှိလဲ။အဲ့ဟီးရိုးကဘယ်မှာဝင်ပြိုင်လဲ။ဒါပြည်သူတို့မက်ဆေ့ပေးခြင်းတဲ့စကား။အဲ့ဟီးရိုးဝင်ပြီးဥမာဟီးရိုးကအစိမ့်မှာဝင်တယ်ဆိုအစိမ့်ကြိုင်စိမ့်ပေးပေါ့။အပြာမှာဝင်အပြာကြိုက်အပြာပေးပေါ့။အဝါမှာဝင်အဝါကြိုက်အဝါပေးပေါ့။ဒါမျိုးလေးတွေမကိုရမဲတပြားမဆုံးဆုံးအောင်ပြည်သူတွေမက်ဆေ့ပေးခြင်းတာ။ပြေးကြပါဘာမှမဖြစ်ဘူးအရင်ခေတ်ကလို့ကျွန်တော်တို့လိုအပ်ပုံနဲ့မဟုတ်ခုကခလုတ်တွေနဲ့ဆိုပိုးတောင်စင်မြင်သေးတယ်ဒါမျိုးလေးခုက personal ratio ဆိုတော့ရာခိုင်နှုန်းနဲ့ပဲသွားမှာပဲအဲပြိုင်နယ်ထဲမှာအရင်လို FTP လို့နိုင်သူအကုန်ရတာမဟုတ်တော့ဘူးသူအချိုးသားဥမာဗျာဟိုပထမရတဲ့လူကတော့ဥမာမဲရည်အတွက်၅ဆိုဒုတိယတော့၃ပေါ့အဲ၃ဒီနေရာအတွက်က၃ခုလောက်ရမှာပေါ့ဒါမျိုးလေးတချို့နားလဲတဲ့လူတွေခုံနေရာတွေမြင်ပြီဆိုဒီချိန်ကလေးအလုပ်လုပ်ကြပါတော့ဒါလမ်းဆက်ကလည်းတွင်းပြောကျင်တာတော့ဗျာခုနိုင်ငံချစ်တယ်ဆိုနိုင်ငံချစ်စိတ်နဲ့ပဲလက်ရှိယာရုကြနေတဲ့လူတွေကလည်းယာရုရှိနေတဲ့လူတွေကလည်းခုနိုင်ငံသားခုနိုင်ငံတော်ပဲဆိုပြီးအဲ့လိုစိတ်နဲ့ပဲလှုပ်လှုပ်ပြီးပြောတာကဒါမျိုးလေးပေါ့ PR စနစ်ကတော့ပုံမှန်လင်းလင်းပြောမယ်ဆိုတော့ပါတီတွင်းတိုက်ပွဲဖြစ်မှာတော့သိကြတယ်ဒါပဲအဲ့ချိန်မှာဗာလဲဆိုတော့လက်တင်ရစတော်မခုတ်ဘူးရယ်ပြိုင်မဲ့ကားဆက်လိုက်ရယ်နေရာဟာကိုဒီသူတို့ရဲ့ character history တွေကိုကျွန်တော်တို့နိုင်ငံတစ်ခုကိုတွန်းမဲ့လူတွေကိုပြန်မရကောင်းနေမပေးပါသေးချင်ဘူးဒါမျိုးလေးတွေကျွန်တော်တို့တွန်းကျင်တယ်အဲဒါမျိုးလေးပြောပြတာပေါ့ဗျာပြီးတော့လေကိုစလေတယောက်နေနဲ့လောရမှာတော့ခွင့်ရ3ရက်ပဲရှိပါတယ်ဒါပေါ်တင်ပြောတာပဲနံပါတ်1ကတော့ပြည်သူလူထုတွေရယ်နံပါတ်2ကတရားပြုရတာနံပါတ်3အစိုးရနဲ့ရဖက်နဲ့သူကစိစက်ကွန်ဆိုင်ကြီးပေါ့အဲ့လိုမျိုးအဲ့ချက်3ချက်ပဲရှိတာကဆတ်လာလောက်တဲ့ဆိုလို့တချို့ကကိုဘုံကြီးတွေမြင့်ပြီးခင်နေမှာဆိုလို့ဒါကျွန်တော်သိတော့ဘူးသူတားလေးတွေပြောပြပေးတာပေါ့အဲ့တော့ထိန်းချောင်းမှုရန်နေရာတော့အုပ်ချုပ်မှုပဲအုပ်ချုပ်မှုတွေပဲသူကသူသွားမှာပဲ
No. Asli. Kita macam ni. Tukul lebih apa biar ni macam jasa nama aku. No, yang lain dong. Oh, so ni macam aku letak kayu dalam muka bawa. No. Aku sedia aku ni macam kerawa. No. Ni macam aku dah ni pada. Kau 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 bima kerawa. Hello, semua macam ni. Hello, eh, dah. Hello, dah buat awam bersuluh taman. Cuma ni wah. Jigu aku tu pada siu tua buta. No, mana ni? No. Tiu tak dua buat dek, lantang ni aku piao piao macam tu. No piao mah aku tu piao ba, ayam sejuk je mah. Tapi cuma aku belum tak piao lagi solo. Aku cai mah. Lama ni dek, keliru cuma aku ayam zon lantai dia. Tosu mai mini dek luri cuma aku tosu soda. Belau zon mah dek, lu zon mah mah jilai solo. Tiaw aku cuma aku tak piao piao. Aku ya pasen ni dek, cekun sih. Aku no umiang ni aku cekun. จำมาเลยจำมาว่าจำมาอุ้งเลี้ยงเลยเช็คกุญชีเดอุ้งเลี้ยงเลยจำมาเช็คกุญชีเดจำมาอุ้งเลี้ยงเลยเช็คส่งมาแล้วเบี้ยวมันจะเขาต้องเนี่ยอุ้งเลี้ยงเลยใจส่งเอ้ยทำไมจำมาเราเบี้ยวจ้ะจำมาเราดีโมกราซีนั่งกันมาเนี่ยเนี่ยด้วยจำมาเราดีโมกราซีนั่งกันมาแม่เป็ดโตไม่สูงเลยเอริกเขาสั่งกูเช่นนั้นไม่เส้นสาวตู้บาลูกเป็นอะไรตู้ยังเอเยเชื่อมาจำมาเราเส้นสาวเอริกยูเอเชื่อกูจะเอาหัวกูรัวเบี้ยวไปยังมาแล้วกูเชื่
ောစီပြောရမှာအဲ့ဒါအမြင်မှရလာအောင်ဤဒေါ်စုဆိုတာလူရောက်မှမကြီးဆိုတော့တိအောင်လို့ဝင်းဝင်းကြီးဘလူးကောင်းကြီးကိုမြင်အောင်လို့ကျမတို့ကပြောပေးခြင်းပဲဖြစ်ပါတယ်ကျမကအခုတတ်ခိုက်တာမဟုတ်ပါဘူးအခုကနော်ဒီဒေါ်စုဆိုတဲ့ဥစ္စာကြီးအမောကတော့ကတော့ခဏလေးပါကွယ်ဟဲ့ပါမဟုတ်ပါဘူးကျမပြောတာအခုတတ်ခိုက်နေတာမဟုတ်ဘူးဆိုတော့အခုတိအောင်ပြောတာကျမဒီမိမကြီးရဲ့မျက်နှာမှာနော်မင်းသမီးကောင်းစောင်းခါတဲ့တကယ်ဘလူးမကြီးဆိုတာတိအောင်လို့ကျမတို့ကခေါ်ပြတာအဲ့လိုမျိုးခေါ်ပြတဲ့အချိန်မှာအခုဒီအကိုတို့လိုဟိုဘက်ကနေပြီးတော့မိမိသားတွေကဒီဘက်ကိုပါလာတဲ့အတွက်ကျမတို့ကယေစုတင်ပါတယ်အရန်ယေစုတင်ပါတယ်နော်ကျမတို့ကဒီလိုတိုက်ခတ်ခြင်းလို့မဟုတ်ပါဘူးကျမကတခါကျကျမတိုင်းရင်သူဖြစ်တော့ကျမနည်းနည်းဒဲ့ပြောတတ်တယ်စကားပြောရင်အဲ့ဒါကြောင့်သူများနေနဲ့လည်းကျမနဲ့တိတ်မတည့်ဘူးဘာလို့လဲဆိုတော့ကျမစကားပြောတဲ့အရန်ပြောတတ်တယ်အဲ့လိုမျိုးအဲ့တော့ကျမရဲ့စိတ်ထဲမှာမြင်းမြင်းတို့ဘွိုင်းဘွိုင်းနဲ့ပြောရတယ်ပြီးတော့ဒါတကယ်အဖြစ်ပြက်တယ်ဒေါ်စုကြီးရဲ့အကျင့်မကောင်းတဲ့နော်ကိစ္စုံမဲ့ဂွေမမုံမှုတဲ့ဇလတ်အကိုတို့လည်းမြင်းနေနော်ဖြိုးစရာတော့အထီကိုသူမဆုံးသေးဘူးနော်ဇလန်းနေတာဒါအကိုတို့သိပြီးသားအဲ့တော့ဒီမိန်းမကြီးက personality လည်းမကောင်းဘူးနော်ပြီးတော့နိုင်ငံတော်အတွက်လည်းဘာမှမကောင်းခဲ့ဘူးဒီလိုမိန်းမကြီးဆိုတော့သိအောင်အကိုတို့တွေမပြောပြဘူးဆိုလို့ရှိရင်နောက်ခေတ်ကလေးအခုခေတ်ကလေးတွေမသိဘူးအခုခေတ်ကလေးတွေကမသိဘူးကျမတို့တွေကမိဘတွေပြောပြလို့တည်ရအဲ့အကိုတို့ကအဲ့ဒါကိုမပြောနဲ့တော့မပြောနဲ့တော့လုံးလို့မရဘူးပြောကိုပြောရမယ်သူ့အကြောင်းမကောင်းတာပြောမှဒီကလေးတွေအမြင်မှန်ရလာမှာသူ့အကြောင်းအကိုတို့ကကောင်းတယ်လို့ပြောနေသေးသေးဟိုကလေးတွေကဘယ်တော့မှဒီအပေါ်ကိုတတ်လာမှာမဟုတ်ဘူးအဲ့တော့အကိုတို့တကယ်ဒီ PDF ကလေးတွေအခုကိုပြောတဲ့ရွေးကောက်ပွဲကိုဖြစ်လာစေချင်တယ်ဆိုလို့ရှိရင်တိုင်းပြည်ရဲ့အေဂျင့်မှဖြစ်မှာဒီရွေးကောက်ပွဲဖြစ်လာစေချင်တယ်ဆိုရင် PDF တွေညင်ဝါမှဖြစ်မှာဒီ PDF တွေမျိုးပေါ်တက်လာပြီးတော့အလင်းဝင်မှဖြစ်မှာအဲ့တော့အကိုတို့ကရွေးကောက်ပွဲကိုမသွားနိုင်ဘူးလောလောဆယ်မှာအကိုတို့လောက်အကိုအရင်ပြောတင်တာကအခုအကိုကပိုတောင်ပြောတင်နေတယ်ကိုကအနီးအပိတ်ခဲ့တဲ့လူကတယောက်ကနေပြီးတော့အကိုကလိုက်တောင်လွှင့်ပြီးတော့ဒီခုပဲပြောတင်တာမင်းတို့ဘေးအမြင်မှရတော့မင်းတို့တွေမှားနေပြီခေကောင်နေနော်မင်းတို့တွေ PDF တွေမင်းတို့ဝင်လာတော့နော်နိုင်ငံရေးလမ်းကြောင်းပေါ်တက်တော့ငါတို့နော်လက်သေးဒီလက်သန်းလေးနဲ့မဲပေးတဲ့ဆနစ်နဲ့ဝင်တော့မင်းတို့ကတော့မင်းတို့နေချင်းဒီစိတ်ညစ်စိတ်ပြချင်းပြဝါချင်းဝါခဏလေးနေဦးအခုချိန်မှာဒီမိုကရေစီလမ်းကြောင်းကိုတတ်တော့ဒီမိုကရေစီလမ်းကြောင်းနဲ့နော်တတ်ပြီးတော့မင်းတို့ဒီမိုကရေစီလမ်းကြောင်းကိုတွားတော့ဒေါ်စုဆိုတာချီလို့စမ်းမကောင်းတာမဟုတ်ဘူးအဲမင်းမကြီးလှုပ်ခဲလို့ဒီတိုင်းပြီးပြက်တာအကိုတို့ကပြောရမှာအဲ့လိုပြောမှဒီကလေးလိုင်းဖို့ကောင်းကောင်းလမ်းကြောင်းပေါ်ရောက်လာမှာဒါကြောင့်မို့ကျွန်မပြောနေချင်းဖြစ်တယ်ကျွန်မကသူ့ကိုစော်ပွေးကိုတော့စော်ကားချင်လို့လည်းမဟုတ်လို့အခုစော်ကားချင်လို့လည်းမဟုတ်ဘူးအဲ့ဒါလေးပဲတတ်ပြောတာပါနော်ပြီးတော့အခုဒီဆက်လက်ပရိတွေအချင်းဘယ်လောက်ရုပ်လဲဆိုတာကိုစက်ပြောတာဒီလောက်ပါပဲနော်အဲ့တော့ကျွန်မပြောချင်တာကလမ်းပေါ်ကိုအခုကိုတို့ကအရေးကိုသွားကြည့်နေမှန်တယ်အရှိကိုသွားဖို့အတွက်မှာဘယ်လောက်ဖြစ်နေတဲ့ဟာကြီးကိုခြေထုတ်ကိုအရင်ဖယ်ရမယ်ကျွန်မတို့ခြေထုတ်ဖယ်နေတာခြေထုတ်ကိုအကိုမဖယ်ဘဲနဲ့ရှေ့ဆက်သွားလို့မရဘူးဒီခြေနင်းနင်းပြီးတော့ဘယ်လောက်ရှေ့ဆက်သွားရမလဲဒီခြေထုတ်ကြီးရှေ့နေမှာတော့အားလုံးကဒီခြေထုတ်ကြီးကိုပဲကိုးကွယ်နေပြီဒီခြေထုတ်ကြီးကိုတမမဖြစ်နေမှာတော့ကျွန်မရှေ့ဆက်သွားလို့မရဘူးဒီခြေထုတ်ကိုဖယ်ရမယ်အကိုတို့လိုလူတွေကရှေ့ထုတ်ခြေတော့ကိုအရင်ဖဲပါကျမတို့ဒါကြောင့်ခြေတော့ကိုဖဲနေတာပါကိုနော်ကိုစဘုံဟိန်တို့နော်ကိုဖုံးကြောင်မောင်တို့ကိုမောင်မောင်တို့ကိုမောင်မောင်ဆိုးတို့ကိုသူတို့ဆိုးတို့ကိုစောပါဟိန်တို့ကိုစောပါထူးတို့ဒီဟာခြေတော့ကိုဖဲနေတာဖြစ်ပါတ
tomorrow chino pen, chino pen, my shes was alone. Well, she said, Dolu, that he she won't you tomorrow blue loma. In she won't, Joluma, and she won a Calaria, she won't Emma, Pia Winnie. Throw, look at Mamadu. Tomorrow a Calaria, she let have him at a Calaria, loud penny. She had home with you. Run, I didn't be able to run, loud penny, she won't have a nation in it. That's how much tomorrow I added, be obedient to buy. A good decanation who bow. Ella Wabe, not a good meal. อกูโหอ่ะพี่ดาสุดาเนาะเจื้อสุติมาเลยอกูแหละจม้าตักกะดาไม่หอบกูเฉ็ดๆมองเนี่ยแหละอกูไม่ใช่กูจม้าอ่ะเฉ็ดๆสิอกูเฉ็ดเลยตะแกเปล่าอกูละตายยันดาเลยจม้าละตายยันดาจม้าตายยันดาสกาก็เนี่ยโหเปล่าไอ้ขะจันจม้าแท้ตัวตัดไอ้ตัวตัดอกูแหมบุยกระโดดเจื้อสุติมาจนตีบาเลยจนตีบาบุยกระโดดพี่รู้มาพี่กระโดดเออเออเนาะอกูเนาะเออโหใส่ลีดาบา อ่ะว่าซีเสียหูมาไอ้หลุมမျိုးဖြစ်နေပြီအဲ့တနာပါအဲ့တော့ဟုတ်ပါတယ်သူကဘာလို့လဲဆိုတော့တိုင်းပြည်ကကျွန်တော်ကဒါပြောကျွန်တော်လည်းခဏနေလိုက်ချတော့မှာပေါ့နော်ကျွန်တော်လည်းညစဉ်ရက်ဆက်ပဲလူကျွန်တော်ရဲ့ရုပ်ရည်တွေအရွယ်တွေအကြခံပြီးကျွန်တော်ပြောနေတာပြီးရင်ကျွန်တော်အိတ်လည်းမအိတ်ရဘူးအရက်အရင်တော့အရက်တောက်တဲ့တန်တွေအရက်မူးပြီးကျွန်တော်အိတ်ပျော်သွားတာအခုကအရက်လည်းမတောက်ဘူးအ
chan chan gai da ta kai nan do su ji ko thong le the lai de a chei ma nld party yo di lu lu de ko u mai online ya ho pyin mu ri ne paw no pyin mu ri ho paw no pyin mu ri tin sha lo the lai de a chei ma di kle ri da di kle ri da la ne swae kai ma to lan ma ne pdf ri da di tai bi ye a chei ne ta khu ko 6 la tan di ta nit tan di saung ji gai yin di myo sa pyet bi di myo sa pyet bi so da di ma kaung ne myo sa paw pi bi 88 ka kaung a le lit do me ko nai lo le lit do pyan ma la ne do naw ma pyan la chin ne yai khwae ma lo chan pyo bi da ai kaung ni chang pyo chan man ba ba la yai ko khwae ma da kaung ni lo tu ye niya ma tu ba tu ba kaung ni ni a do ja do pi twa bi do su ji a le tu le ho wa ma ma do shi ni ma ti do si da ma tu le te ma be te ko te ma tu wa le te di pdf ri a le da ma lou kha yin tai bi ya to to ko ngain chan twa ma a a khu ja do naw de 10 su ni saung a do me ဘာလို့နောက်တဲ့ဆယ်စုနှစ်ဆိုတာခင်ဗျတနည်းနည်းသုံးနည်းဆိုတာလွယ်လွယ်လေးတော့အခု၃နည်းပြတော့မယ်အရေးကြီးဖြစ်တာမနည်းရလို့ပဲအဲ့ဒီမနည်းရလို့ဘယ်မှာမှမပြင်းမပြင်းညာသေးဘူးလူတွေကအမှန်တရားကိုသိပြီးတော့လည်းမပြင်းဘူးသိသိနဲ့ထုံပေထုံပေနဲ့ပဲဒီလိုမျိုးလိုက်လုပ်နေတယ်ကိုလိုကန့်လန့်နေပေါ့နော်အဲ့တော့ကြတော့နောက်ဒေါ်စုကြည်လည်းသိမယ်ဒီ PDF တွေလည်းမရှိခဲ့ဘူးဆိုရင်တော့တိုင်းပြည်ကတော်တော်အေးချမ်းမှာအခုကြတော့တိုင်းပြည်မှာဆဲတွေဒီ PDF တွေလက်နက်ကင်ဆဲတွေကြတယ်နောက်တစ်ခုမတမာတဲ့ဒီမတမာတဲ့ပေါ်တော့ဒီနိုင်ငံရေးသမားတွေလက်နက်ကင်ဖွဲ့စည်းတွေကဘလို့ပြက်ပြက်စီအောင်မလဲမသိဘူးအဲ့ဒါကိုဒီဦးမေအောင်နိုင်ကြီးကအမြင့်ပြက်ခဲ့ဖို့လိုတယ်လုံးဝရှင်းနေဖို့လိုတယ်သွားအဲ့တော့ပန်ဆန်လိုတွေမင်းတို့မျိုးကနောက်သေးမင်းတို့ဇော်ဝေးဆိုလို့မင်းတို့သွားမင်းတို့ကအဲ့နိုင်ငံမှာသေသေရှင်းရှင်းအဲ့မှာပဲနေသူတို့ဒီမှာရှိတဲ့အိမ်တွေအကုန်ချိတ်ပိတ်အကုန်ပြည်သူပိုင်တိတ်ဒီကောင်တွေကနိုင်ငံသားဖြစ်လဲမတက်မနေတော့ဒီကောင်တွေသွားတော့နော်အခုဒီ PDF တွေလည်းအလင်းဝင်တဲ့ကောင်ဝင်အလင်းမဝင်တဲ့ကောင်တော်တယ်မှာသေကိစ္စတော့မင်းတို့ကတော့သကိုးပြပြဓမြပြပြနော်တိုင်းပြည်အေဂျင့်မှုနဲ့တိုင်းပြည်ရဲ့ဟိုပေါ့နော်ဟိုတိုင်းပြည်ရဲ့အေဂျင့်မှုနဲ့တိုင်းပြည်ကိုအနောက်ချက်မပေးနဲ့မင်းတို့ကမင်းတို့တော်တယ်မှာမင်းတို့ကမင်းတို့ဖင်မဲခံခံဘာပဲရှာစားစားသွားနေနော်တိုင်းပြည်ကိုလုံရင်တော့မင်းတို့အပြတ်ချေမုံးမယ်ပြီးပြီအဲ့တော့ EAO တွေကလည်းလလင်းယူမှာလိုရင်းမဝင်စစ်တပ်ကလည်းတိုက်စားရှိတာတိုက်အဲ့အဲ့လိုဆယ်စုနှစ်တစုလောက်ကိုသွားအောင်မယ်အဲ့ဆယ်စုနှစ်တစုလောက်ပြီးမှကိုအဲ့ဆယ်စုနှစ်ဆိုဒေါ်စုလည်းသိပြီအသက်60ဆိုသေလောက်ပေါ့သေကောင်းပါပြီအဲ့အချိန်ကျရင်တော့နော်ဟိုဟိုမြန်မာပြည်အတွက်နဲ့တပြည်လုံးနဲ့သူတယောက်တည်းနဲ့ကတော့ဟိုလဲရမှာပဲသူမြန်မြန်သေးမှကောင်းမှာမြန်မာပြည်ကသေးမှာမဟုတ်ဘူးသူသေးသွားရင်တော့ကိစ္စတုံးတယ်အဲ့ဒါဆိုလို့ချင်းတိုင်းပြည်ကနော်အဲကလေးတွေကလည်းဒေါ်စုသေးပြီဆိုရင်တစ်ဝက်လောက်ကသူတို့လည်းသူတို့ဘယ်သူမှဖေခေါ်လို့မရဘူးနော်သူတို့ဒေါ်စုကိုပဲတည်တာသူတို့တည်တာဒေါ်ဒီတာမန်ကလေးတွေအခုလက်နဲ့ဆွဲကင်ဒေါ်လာနဲ့ကလေးတွေကဇုံမြင့်မောင်လည်းမတည်ဘူးဟိုဖြိုးမင်းသိန်းလည်းမတည်ဘူးအရင်တည်းကဒေါ်စုပဲဒေါ်စုတက်လာမှလားဇုံမြင့်မောင်တည်မယ်ဖြိုးမင်းသိန်းတည်မယ်ဘကိုးတိုင်းဝန်ကြီးတည်ဟိုဟာတည်မယ်အမကူတိုင်းဝင်ကြီးကဘယ်လိုလဲအဲ့အေးဆန်နေလားဘာလဲသူတို့တွေကသူတို့တိခဲ့တာเนาะအဲ့တော့ကျတော့ကျွန်တော်တို့တွေကစစ်တပ်မှာတိတယ်ဦးမေအောင်လိုက်ပြီးဒူးချုပ်ဦးဆုံးပဲရှိတယ်ဦးဆုံးမေအောင်မှာဘယ်လိုလားမလဲမ
Bojo ye wing lama, bojo miat wing lama, bojo online wing lama, bojo jodoh wing lama. Orang bojo soi ni video time wing lama. Ah, time wing ni jenora TV dah, daya tu ye, wow, perbelan ni jenora mien bida, no? So, demeroma, begong demamu, begong juamu tiri, begong ni ni si ma, ber tu ye, lawi kain ni, cip video bahagian anai ni, jenora demero dah ye, tolu ya, tiri, demero dah ye, tiri si gong dong ni, cok gong tiri. Eh, dah memang mati lah, hari ngapai boya. Mesu bi beru lama itu rumah dia. Terus dosu masih beru terus demo. Tiap hari tu demo lah, macam mana? Jimu demo lah, beru demo. Okay. Terus aja terus mati lagi. Aja terus balau dom lagi dah. Kena aja, anda di tahu kan? Dosu ciri juga. Jubari. Tengah jubari. Mama mau dekat mana? Aja aja terus beru demo lelu terus beru demo lelu. Taruh tu milu mati lagi. Mesu leh dia wah bi lucu nana lodo mah. Ama biar mah mudah, terus berdua mah, pilih kau mah, ambil kau dia mesti lo. Aduh, jadi di dalam tu kau mah, dosu kau apa doain? Ya, bi kau sih dia, pegi lebih apa yang jenol deme? Nama? Sa terdahulu apa jodoh lo bob ya? Sosial ni ni apa jenol yang kau nak dia mah mebi? Nasa kan ini lucu nana, lucu jenar lo. Yosin si yang pergi kalah, jenol lo biar yang jawab ada dulu dia cari cari yang lada apa? Lama lada mesti you no, tapi jenol lada tinggal lada lo usah biar lah. Kami terus ada lulus sama lawan. Lawan dah so ubi dah entah kain bi. Akhirnya mal objek mesu lukis mubin mewujud apa so cenderung seorang. Panggil lawan lama. Tapi dia biar. Uhu. Jadi yang kau biar ke dulu tadi ni nanti dia nu tu tua lah baru lawan siapa apa. Kira kah di nangai ni pada dah celongan ni lawan ni alamiu. Kami marah tu kan terkali tadi tu bi. Kau alah cenderung biar. Entah mana law kau ni lah kau ni. Nangai no enggan dia apa dulu je lemah iya. Kami usis ni ni. Biar jadi loka dah soalnya. Lelaki guna guna lomba yang ada ni ni pun ramai orang ni tengok ramai lirik mian lirik dia dia, kalau la nubi ni ada masa tu rumah tuh si dia mukshi dia, ni ayam mukliri ni tu, tu cuma aku pasang si dia, kalau kau ni ni tangga bahaya cemam si dia ni selilai pi dua, itu dia main dia dua, dah nubi ni si ni dah bahaya si dia bila, ramai lirik dah, kena permainan sahaja selain lu tiada tiada bila bo, hebatlah. Agung tiga barai, guru ni abg orang hari, oh tu ye history, jono le kontrol memang tiba. Kami jenis yang hari, mabio usura, ku family dar ku be. Jangan dulu ne pendek luri, ke dulu pergi awak luri. Salah degar, lu dah degar, nafas sejauh sekon lah. Dulu dua ni degar timur sih aku lama ku yara, mah sih sih lewat dia. Arah mahu tempoh lepas la, ke luri awak ni dah abg mahu dua tiga kain lama dia. Pini ini mulu sih, dua orang ku ayam ayah ni sah dulu jangan pergi sejauh lama dia. Lutau makanya cina orang lila ke, oh dah tu dah di poesia demokrasi macam mana bu, dunia terluar itu cina orang sah itu sombong, cina orang jasa, oh biar macam tu lutau hari leci le, subuh hari leci le, dah jamu le cina orang dalam jauh ni nak go, alam ni lebo no, tu wajib ada kan, memang guru ni nara guru ye jadi jangan lain biar bangun sih le, cina orang hubai makau nalem biar tiba makau nalem biar, nengan dua so no peyani ni so mabe, umi yang lama kau musuh le cina orang biar mabe. Kami kuda semua kaum sulle kuda biar apa? Kami liri bono, mien liri biar biar apa? Kaya ro kuda biar mien biar naom bono. Tini ro nasi makan, eh biar apa malam ni? Nama dia ni ejam ni ro, kami tu yang kembali dek. Ejam dah yang sini ni, sih makan macam ni, nama ni, no? Bye. Okay, ceno le bono, ceno tenai dalam tetapi bono, ceno tetapi ni, ceno masih kujang nyanzan ni, ceno ni ku mohon mario, budu yang di dia siang no, ceno pioger apa ni no, pioger ceno tu mari le, di luar yang suni dah le, ceno lekan biar macam ni, ceno dia orang jangan orang tempat dah le, dia mana, cia le dua le, bono, vale, buka gula la pala, sini tu lebo dia mana. มีอะไรจะไล่จ้าอะไรนี่อะไรตัวน่ารำลุเลยก้าวไม่ถึงเนี่ยบ่เนาะโอ้น่ารำลุเลยก้าวไม่ถึงเนี่ยดีเนี่ยอุซายอยู่ตัวเลยสุดละอุซายไล่มาเลยตัวพี่โอเคบิดาจันโอะจันโอะไล่มาอุซายจังจันโอะสุนีมาลุจันโอะพี่โอเคบิดาเนาะเอ็ดสุนีมาลุจันโอะพี่โอเคเลยเอ็ดจังลุจันโอะสุนีเลยสุนีเลยจันโอะดีเกเรียร์เลยกูจันโอะพี่บีมาจูดีนี่เลยพี่โอปะโป้หรือมึงนั่นยังไงกูโอเคเอ็ดจันโอะ จันโอ้จันโอ้ดาจอมลูกจันโอ้ไอจันโอ้ไอเวลาจันโอ้เดียวเลยสุนีบีดามยาวอะไรกูนี่กูมองหน้ามาเลยบ่เนาะเจเนลูดีตลอดเลยตัวเอ้กูซีซีอารุสละจันโอ้ไล่ซาเต็มจากเกมอะไรปาลาเรลูดีอากูนี่นายเมื่อกี้เดียวเราหนังเกี่ยงเมื่อกี้เราดูว่าอ๋ออาบีนี่อ่ะบ่อากูมาดูเตสุนีละกูโกบราลู
ကိုကြီးတို့ဆိုတော့ကုစောပါလူလို့ဆိုတော့ဒီလိုပဲတို့အချိန်ရရတို့တက်လာတယ်ကျွန်တော်လိုက်လို့နဲ့အချိန်နဲ့ဘယ်လိုပဲရောက်နေတဲ့အချိန်ဖြစ်နေလို့နော်အဲ့လိုမျိုးဖြစ်နေရောကြတော့ဟိုပေါ့နော်ဘယ်လိုပြောရမလဲဟိုတို့လည်းဟိုအကြာကြီးဝင်ရောက်မဆွေးနွေးနိုင်ဘူးပေါ့အဲ့ဒါကြတော့ဟိုကျွန်တော်လည်းနေ့စဉ်နဲ့ပေါ့အမျှနဲ့ပေါ့နော်အကောင်းဆုံးနေပဲဟိုပြောခြင်းနဲ့အမှန်တရားတွေပဲပြောခြင်းနဲ့အဒီနောက်တော့ညီကောင်မတော်တွေအမှန်တရားတွေကိုပဲသိစေခြင်းနဲ့ပေါ့နော်ညတော့ကျွန်တော်ဆုံးတာတဝဲစကားပြောပြပါဆိုတော့ကျွန်တော်တဝဲကိုကျွန်တော်ရောက်တော့ကဗျက်တော်မှန်တုပ်ဆိုတာဗျက်တော်မှန်တုပ်ဆိုလို့ဗာများလဲလို့ဗျက်တော်မှန်တုပ်ဆိုတာစပလင်တုပ်ကိုပြောတာနော်တို့ကနောက်တော့မြင်းခွာရဲ့တုပ်ကိုကြတော့ရောင်းမကြီးတုပ်လို့ခေါ်တယ်ကဗာမှန်းလည်းမသိဘူးမြင်းကိုကြတော့ဘင်းလို့ခေါ်တယ်နော်ကျွဲကိုကြတော့ကလွဲတယ်နော်ချီစလုံးမွေးကြတော့ခီလုံးမွေးတယ်နီကောင်းနေရပဲနီကြောင်နေလို့ပြောတာပေါ့နော်လီကျဲအဲ့လိုမျိုးပဲသူတို့သုံးတာများတယ်ပေါ့နော်ကျွန်တော်တဝဲစကားကကျွန်တော်မေ့သွားပြီကျွန်တော်အဲ့မှာတော့တော်တော်ပြောခဲ့တာပေါ့တဝဲတဲ့ကြောထဲမှာကျွန်တော်နေခဲ့တယ်မွန်လိုလည်းကျွန်တော်ပြောတယ်တောက်ခဲရတော့ဘုံဘုံဟာပြစ်စိန်ဟာစိန်တိုက်ပါတော့ပေါ့နော်အဲ့လိုမျိုးတွေတူလားမတူတာတော့မသိဘူးပေါ့ဗျာကျွန်တော်တို့ကဗမာဆိုတော့ဟိုမပြောသူတို့ပြောနေကြတယ်ကျွန်တော်ကြားတာပေါ့နော်ပြောကြတော့ဟိုဟိုတဝဲတို့လည်းတက်တဲ့တော့တက်တယ်ဗျာစစ်သားဆိုတော့သိရမလားရောက်တဲ့နေရာမှာစူးစမ်းနေလေ့လာတယ်အဲ့လိုမျိုးတွေပြောတတ်တယ်ပေါ့နော်အဲ့တော့ကြတော့ကျွန်တော်ကတော့ဗာပဲပြောပြောပါဟိုဒီရညီကူမောင်နှမတွေစိတ်ချမ်းသာစေချင်တာပဲပေါ့နော်ဒီရညီကူမောင်နှမတွေကျွန်တော်လိုက်မှာလာပြီးတော့မှအားပေးဝန်းရံနေတဲ့လူတွေကိုကျွန်တော်စိတ်မညစ်စေချင်ပါဘူးဒါပေမဲ့ကျွန်တော်ကျွန်တော်အကြံပြုမယ်ဆိုရင်လည်း Messenger မှာလာပြီးတော့ပြောလို့ရတယ်နော် Messenger မှာလာပြောပေးနော်ကျွန်တော်ကတရားညီကူမောင်နှမကြီးရာလဲကျွန်တော်တက်အများကြီးအတွေ့အကြုံရှိရလူတွေလဲပါလိမ့်မယ်ဟိုအကိုကြီးလို့ပေါ့ကျွန်တော်အမြဲတမ်းစာရေးပို့ပေးနေတဲ့အကိုကြီးလို့ပေါ့ဟိုမစွန့်နေကျွန်တော်အကိုဘုံကြီးဒါကတော့ဒီလိုဖြစ်နေတယ်ကျွန်မတို့ကျွန်တော်တို့ဒါလေးတော့ဒီလိုမြင်နေကိုဘုံအဲ့ဒါအဲ့လိုလူတွေတော့ရှိတယ်နော်အဲသတိတော်ထားဘာနာလေးတွေကျွန်တော်လဲသတိပေးကြအောင်ကျွန်တော်ပြောတာကြီးပဲနားထောင်နေတယ်ကျွန်တော်လဲအနေရဲကြောက်ရွံ့မဲ့စကားမျိုးတွေပါမျိုးဆိုကျွန်တော်ဟိုဟာဖြစ်ပြီးဘူးနော်